ဂျော်လွင်ဦးစီးတဲ့ Star FM Production ကနေပြီးတော့ကြီးကျယ်ခမ်းနားတဲ့ Music Show နဲ့Fashion Winner ကုန်ပစ္စည်းမိတ်ဆက်ပွဲများအလှမဲ့ရွေးချယ်ပွဲများပြွန်ပွဲကဏ္ဍများကုမ္ပဏီညစာစားပွဲများ Conference များ Rock show များနဲ့နိုင်ငံတကာနဲ့မြန်မာနိုင်ငံမှာအကပညာရှင်များဂီတပညာရှင်များမဲကျော် DJ များ model များ solo များ기륜ပြပါမမျက်လက်ပညာရှင်များ presenter များငားရမ်းခြင်းလုပ်ငန်းများကိုစောင့်ရွက်ပေးလျက်ရှိပါတယ်အသေးစိတ်သိရှိလိုပါကဖုန်းနံပါတ်3199311 3199111 3199111 4960ပါလေဆက်သွယ်လိုပါကအောက်ပါလိမ့်စာနဲ့ဖုန်းနံပါတ်များကိုဆက်သွယ်ဆက်သွယ်နိုင်ပါတယ်ခင်ဗျာစတာ FM production နဲ့ပတ်သက်ပြီးသိရှိလိုပါက www.starfmproduction.com အသေးစိတ်ဝင်ရောက်ကြည့်ရှုလေ့လာနိုင်ပါခင်ဗျာFacebook page ပြန်ပြည့်တယ် Star FM Production Stars and Model International Yangon page ပြောင်းပြီး like လုပ်ထားခြင်းဖြစ်လေနောက်ဆုံး update တွေများကြည့်ရှုလေ့လာနိုင်ကြောင်းသတင်းအောင်ပါအောင်